ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဗောင်းမီဟော်လာ channel လေးကနေစိတ်ဝင်စားပွဲထူးခြားစမ်းကြည့်ကံမီရောက် PM ဇလန်ကောင်းလေးနှစ်ပုဒ်ကိုတင်ဆက်ပေးဖို့အချိန်ကာကြောက်ရောက်လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ့်ဘုံတံမကင်းလွတ်ခဲ့သောမောင်မြဝင်းနဲ့ကမုံရံဆွဲလို့မြည်ရတဲ့စိတ်ဝင်စားပွဲထူးခြားစမ်းကြည့်ကံမီရောက် PM ဇလန်ကောင်းနှစ်ပုဒ်ကိုပူတွေပြီးတင်ဆက်ပေးမှဖြစ်လို့ခံစားနှောစင်အော်ပေးကြပါဦးခင်ဗျာဘုံတံမကင်းလွတ်ခဲ့တော့မမြဝေး1960ခုနှစ်ဘဲနယ်ခုနှစ်တော်ကြွင်းအောက်ကတကုံလွင်အမြန်ရထားကြီးကိုတောင်းကျန်းသူတွေကမိုင်ပုံခွဲပြီးတော့ရက်ဆက်စွာတက်ဖြက်လူရက်တဲ့နေ့ကလအချိန်ပဲဖြစ်ပါတယ်မခင်မြဝေးကတက္ကသိုလ်မှာကျောင်းပြန်တဲ့ရက်အတွက်တငယ်ချင်းဖြစ်သူနေ့နေ့နဲ့ဒီကျထားနဲ့ပါလာခဲ့ကြပါတယ်မခင်မြဝေးကငယ်စဉ်ကလေးကပဲဘာသာတရားကိုယုံကြည်ကန်ဆိုင်နေရနာသုံးပေါင်းမိဘဆရာသမားကိုမမေ့ခီးတော်ကနေတိုင်းမိဘတွေကိုကြော့ပြီးတော့တော်တက်ပါတယ်ဖခင်ကတင်ကြပေးထားသောဂုဏ်တော်များတမိုးတွေကာရများကိုလည်းမပြတ်ရွတ်ဖတ်လေးရှိတယ်ယထာကြီးကညမောင်မောင်တည်ရည်ရည်နဲ့ပြည်လောခုံမောင်နေပါတယ်မခင်မြဝေးကမိမိရထားတဲ့ဂုဏ်တော်များကိုရွတ်ဖတ်ပြီးစောတို့ကိုဖတ်လာရမောင်မျက်စိညောင်းလို့မျက်စိနာယူတဲ့သဘောနဲ့အသာမိတ်နေပါတယ်။တငယ်ချင်းနေနီကတော့သူကမီလီရဲ့အိပ်ပျော်နေပါတယ်။အဲဒီခဏမှာပဲညောင်မောင်နဲ့မောင်ဝုန်းဆိုသောတန်ဆိုးကြီးများရုပ်ရည်ရဲ့ပေါ်ထွက်လာပြီးတော့ဂျုံဂျုံတိုင်းမြည်တမ်းများပေါ်လာကသူတို့စီသောအထက်တန်းတွဲကြီးမြောက်တက်သွားတာကိုတတိထားလိုက်မိတယ်။မခင်မြဝေးရဲ့ခန္ဓာကိုယ်ကနီနီရဲ့ကိုယ်နဲ့ကွဲပြီးအပေါက်ဝါမှလွင့်စင်ထွက်ကြသွားပါတယ်။ရေဟာပြင်းနဲ့မောင်ဤကနေ့တဲ့ကနေ့ဝဲကြသွားတဲ့မှာသူမတတိလက်မိမြော်သွားခဲ့တယ်မခင်မြဝေကသူ့ဘဝနေရမရှိဖြစ်နေပါတယ်နေရရရန်အတွက်ရှောက်ရှားကြည့်တယ်တပင်းနိုင်မောင်သူ့ညာနဲ့သူလူတွေအပြည့်ရှိနေပါတယ်ပုံပိမှန်လို့အဆောင်ရှိတဲ့သူတွေကိုလည်းတွေ့ရပါတယ်သူမကမိရတနေရရလို့ရညာဆက်ပြီးတော့ရှောက်လိုက်ရမောင်လမ်းတစ်လျှောက်မှတွေ့ရတဲ့တပင်းနိုင်မောင်နေရလူကိုမတွေ့ရပါဒါကြောင့်သူမကလူမောရင်မောနဲ့ကွင်းပြင်းတစ်ခုထဲမှာဝန်းနေစွာရင်နေမိတယ်။ထို့ချိန်မှာမိဘကိုလည်းတတိမယောင်၊တငယ်ချင်းနေနီးကိုလည်းတတိမယောင်။နေရာတနေရာရရှိရေးကိုတော့အယုံစိတ်ဆော်နေပါတယ်။နေရာရရှိရေးကိုတော့လှူလာတောင်းတနေမိတယ်။သူစိတ်ပြစွာရင်နေတော့အရင်မှာအရှိရေးကိုလှမ်းပြီးကြည့်လိုက်တဲ့ခါမှာတစ်ပင်နေဝူဝီဆဆောတုံးငယ်လေးတစ်ခုကိုတွေ့ရပါတယ်။ဒါကြောင့်ထိုနေရာမှာနေရာတနေရာရရှိနိုင်ရင်တည်းဆက်လက်လျှောက်သွားကြတယ်။အဲ့ဒီတော့ကိုရောက်တဲ့ခါမှလည်းတိပင်းတိတိမောင်ပုံပိမှန်လေးများပြည့်နေလူပြည့်ရှိနေတာကိုတွေ့ရပါတယ်။သူမကစိတ်ပြတ်ဝမ်းနဲ့စွာနဲ့ငိုပြီးထိုင်ချလိုက်ပါတယ်။သူချိန်မောင်စင်ကြယ်တော့ပြောင်းတော့အဖြူရောင်ဝတ်စားနဲ့ပုဂ္ဂိုလ်ကြီးကိုတွေ့မြင်လိုက်ရလို့ငိုပြီးတော့မော့ကြည့်မိတယ်။တမိတယ်။ဘာဖြစ်လို့ငိုနေရတာတော့ကွ။ကျမနေရမရှိလို့ဝမ်းနဲ့ပြီးတော့ငိုရတာပါ။တမိမနေရပုံပိမှန်ရဖို့ကုသိုလ်မရှိသေးဘူးပြန်သွားအောင်ပုံပိမှန်ရဖို့အတွက်ကုသိုလ်လို့ကျွန်မဘယ်ကိုပြန်သွားမှာလဲသမီးလာခဲ့တဲ့နေရာကိုပေါ့ကွယ်သမီးအဖိုးတို့ဒီကိုလာဖို့အတွက်အချိန်မရောက်သေးပါဘူးကွယ်ပြန်သွားပါကျွန်မဘယ်ကိုပြန်သွားမှာလဲမသိတော့ပါဘူးပို့ပို့ရယ်လာလာလာပို့ပို့လိုက်ပို့ပေးမယ်အဲ့ဒီပုဂ္ဂိုလ်ကြီးကခမရွေကိုဥဆောင်ပြီးတော့ခေါ်လာခဲ့ပါတယ်သူလာတော့လမ်းတိုင်းပဲဖြစ်တယ်သူကပြန်လမ်းမှာလဲသမီးများကိုတွေ့တိုင်းမီးရလွေရှိလိမလားဆိုပြီးကြည်မိတယ်။တပင်မှာမလွေအလုံးအပြည့်ပဲဖြစ်ပါလေ။တချို့ပုံပိမှန်မောင်မိစုံဖောက်စုံနဲ့ကလေးများတော်ရှိတယ်။တချို့ကြတော့လေတယောက်ထဲတက်တက်တွေ့ရတယ်။မြို့သားတွေရောအမျိုးသမီးတွေရောတည်တံ့ပုံပိမှန်လေးတွေနဲ့ဖြစ်ပါလေ။တချို့ကကိုယောင်ကိုဝါတောက်ပါကြတယ်။တချို့ကတော့ကိုယောင်ကိုဝါမွေးချောက်ချောက်ဖြစ်ပါလေ။မျက်နှာမူရမှာလဲတချို့ကဝမ်းသာရွှင်ပြနေတယ်။တချို့ကတီကြီးငိမ့်တက်နေပါလေတချို့ကတော့ညှို့နှံ့နေကြတယ်ခင်မြဝေကတလန်လုံးအဖိုးရဲ့နောက်ကလိုက်ပြီးတော့ပဝင်းကျင်ကိုကြည်ပါလေနေရလွှဲရှာတယ်နေရလွှဲတွေ့ပါကသူဝင်ရောက်ယူမယ်လို့စုပ်ပြတ်ထားပါလေတနေရမှမတွေ့ပါယထာလမေးကိုပြန်လဲရောက်ရှိလာခဲ့တယ်အလောင်းကိုတွေ့ရတယ်လှုပ်လှုပ်ရှားရှားလေးဖြစ်နေတာကိုလည်းတွေ့ရတယ်ဘာတွေဖြစ်နေမှသူမသိပါသမီးအဲ့ဒီကိုပြန်သွားပါအဖိုးကလည်းညှို့ထုတ်ပြီးပြောတယ်သူအံ့ဩတော်ပါလေညောင်တစ်ပေမောင်ခွေခွေလေးလဲကြနေတော့
tumai yogle ko dui yari. Apo ga ari khui khui le jani do tumai yogle ko le nyu thu pi jo pyan le jin phit ba de. Tami belo pyan lo wa ma le ma ti do bu popo ye. Pyan lo ya ba de. Tami pyan ma bon pai man ya aw ku do pyu ba. Yadana thong ma ne mi ba ko le bu jo ka do ba ma mi ba ne. Hoke jama mye ka do ba de. E e e tami le twa do. Ari khana ba be kamya wi ye naw ga ni pi do Tioga, twin like body. Came away, go. Do my ye, canago bogo, leja dovido, poami doviani. Came away, the dia lari. Gule lo shaji de, lo shalomia, a dan koji de, no gani dan twenty wari, a dan twalomia, amigo koji de, colomia wa. Ha, what do you want, make a lady of the debu? Yabo lady of God, the nego sent a business I am. The Maya Tamago, Bidua Yola Bari, now Malay, don't live Bari. Yamali, the Riala Yabolitica, Chinaswan and Midango Jayari, Jamabione, Kazi Jacini Yaboduga, Dumago, which he called you Bari, Nada Duma, seeing with your credit. Treat you Bagwido, Tayamashi, Yanya Tatagado, Najino, Tayan Tanjakuda, Kanzaga Yabari, the Madria and Yajamabe, the Gajini at the ring of Midi. Peluma made a meal, did the lash in the lamadi. Yet how my bone quake can be, did it long see him all, Ninigo Madriava. But a mother Ludolo, to be bought and go beyond Dorilo Timari. Came away, Viva Mane, Ninido Viva Mio, say we all are at Kajama, Ninidio, Amy Mio John D. Yavari. No Jamal, Nini at the Ringo Yavari. No Gentle Fancy Cosanodo, Dagado John of Miademal, Ninidio. Badwajin Kayabari. Now Yanduru, Dio Putan Wujone, Mengalism all. Nidia Badwaya Bido, Dio Pudio, Tibet Kangayari. Ari Mabe, Nini de Sungajo, Diawari. Kimyawidio, now we got Jiswa Yagibari. Do 3 minutes in Madwigiari, they've been dizzy Mashide, Bobby Mam Yanga, Yoguzuna Miapidalu, Dumakuwe, Siaroga, Meshibari. Dumago Sancho be labeled or Pogale, Bodogo Nangashido. Yoguzoji Pimelu, come and be your main Jawari. Yoguzoji Pioja Dodo, the Madre, Pay Mamashi Devu, so that the Gaga, Mamalime, Abejan Sodo, the Maga Yenana Domone, Ibaru Guda, Buzogadore, Shekore, Gududana Yama, Aluene Bavari, Biba Swanong Kainuda, Engo Jolari, Swangandangago, Wiji Denji, Swanongi Madaba, the Mamba, Titan of Sidina, the Radio Yatambido. Look at the good old poor Mashigeva. Tajo, Bobby Mamashia Jimshi Bari. Yelena Domba, Viva Siata Marago, Buzo Godora, Jojanda, Nidika the Bowam Biafe, Viva Yangwimong, Bimini Yamakabe, Piane Yoshi Laga Jimshi Bari. You know what Dagado Jondo, come here with you. Yena Domba at the Gojo, they can be out Dumb Yawe. Dagado said that, Dinya Dingway Yaga Bido, Puyaga Bari. Akodo, Jonsi Yamaji. Talking me away, Galilee go being at the bay. I look is that Lenemagua, a little bay nobody. The shadow me a luna only, good news of your biddy. Mahati yeda male, chinare, the ya auto da body. The my boy at Pisoji, the my thing again, Nini a boa, Pisojiga, the my number, a yeda poesinello, the maga, godole, a little beauty, a miawe, the ngajin in Nicole, a mi debido, a miabi we body. Then the aboa guigo. Along one late young Jabido, the Abawanago, Chusa Ato Nivari. Sayedu. Okay, now the seven that we are. Come on down at Bilo Tado. Come on, Yan Velo Miare. Seven that way. Tuja Sanje. Come here, PM and the Langonigo. Tamabido, Pabia, Dinsa Bile Bari. Come on down at Bilo Tado. Come on, Yan Way. Tazan Kudo, Danjo. Abioni Amba. Piakane nula bivari. Genoga nagogregawe. A sedu pibi. Yakulo do the vaya ima. Edo bovido. Ame bioba. Luyen layene. Chusa ene yavari. Megane ebiodoro. Adanda kujo. Nuge abjane. Adanga. Ludio yachida. Koye bachan. Inye bimba. Trouble landi jimshi bari. Achingale. Daji gonja jinsuro. Senza diabo. Dakumia got the lazo bi. Genoga duyene. Tatan lady. Lady Damigo, you be. You know, and a bit more. The cogone,
ဒီနေ့ထုတ်လိုက်ပါတယ်တင်းကတော့ဘာမှသိပုံကြပါမရဘူးဖိုးဆောင်မှာကျွန်တော်နဲ့တူလိုက်ပါလာခဲ့တော့ကျွန်တော်ရဲ့ညီတော်ဝန်ွယ်ဆိုလဲဟုတ်ကျွန်တော်စီမှာကံမီရပညာများကိုတင်းယူနေတော့တပည့်ဆိုလဲဟုတ်ပါတယ်ဟေ့ကဖိုးဆောင်ထောင်ဆန်းကွာဟေ့ကထောင်ဆန်းမအောင်ကွာကျွန်တော်ရဲ့အရင်လုံလုံမှုကြောင့်တင်းရင်တည်းနဲ့ဖိုးဆောင်နူလာခဲ့ပါတယ်နှုတ်တော်ကြီးမှာပဲ ဝါကနေတစ်ချက်တန်းဝင်နေ။အော်ယာ။ကောင်းကင်းရောက်နေတော့မှကိုကြီးကနှိုးရတယ်လို့ဗျာ။တကယ်တော့အဲ့ချင်မှုတို့နဲ့ကျွန်တော့ကိုပြစ်တင်ပါတယ်။ဟာဒီကောင်တော့ခတ်တော်တာပဲ။ဟာနရင်တီးလဲရကွာ။တကယ်တော့ကျွန်တော့ကမမဲလိုက်တဲ့ခါမှာဖိုးဆောင်ကကိုဘမဆောင်ကိုဖဲ့ပြီးငုတ်တုတ်ထားထိုင်ပါတယ်။ဘာဖြစ်လို့လဲကိုကြီးက။ရှ်ဖိုးဆောင်။မင်းတည်တည်ချာချာနားထောင်ကြ။ကောင်းရင်ဘက်က ခြေတံမကြားရဘူးလားကွာကျွန်တော်ကလေးတန်းတွတ်တွနဲ့သတိပြီးတော့မှဖိုးတော်လေးမျက်လုံးပြပြီးအသေးချာနားဆွဲပါတယ်ခြေတံကတစ်ချက်ချက်နဲ့မှန်မှန်ထွက်ပေါ်နေတယ်ကောက်တော့ခေါပြန်ညင်းညင်းသာသာရှောက်လန့်နေတော့အတန်းဟောအင်းခြေတံကြားတယ်ဗျကိုကျော်တင်းတို့လင်မယားအိပ်ပြောနေကြတာပဲဘယ်သူများပါလဲဟုတ်တယ်ဖိုးတော်ရဒီမှာမင်းနဲ့ငါရဲ့ကိုကျော်တင်းတို့လင်မယားရဲ့အားလုံးပေါင်းမှ၄ယောက်ပဲရှိကြတာလေ ဒါဆိုတခုများလားကိုကြီးကမဖြစ်နိုင်ဘူးကွာဘာလို့လဲဆိုတော့ခြေတန်းကဟိုဘက်လျှောက်လိုက်ဒီဘက်လျှောက်လိုက်နဲ့မှန်မှန်ကိုလျှောက်နေတာကွာဒါဆိုရင်ဘယ်နည်းနဲ့မှတခုမဖြစ်နိုင်ဘူးကွာတစီချောက်တော်များလားကိုကြီးရဖိုးဆောင်မတွန်းလို့သွားဟန်နေကျွန်တော်ရဲ့နေကိုတုတ်ကယ်လာပါလေမင်းကလည်းကွာအရေးကြောင့်ဆိုဒုတုံနေပြီမင်းတို့တပည့်မျိုးငါဘလို့အောက်ကွာမှာတော့ကွာကျွန်တော်ကငေါလိုက်တော့လေဖိုး
ဘာဖြစ်ဖြစ်ရင်ဆိုင်မယ်ဗျာအဲ့လိုဆိုလို့ကျွန်တော်လည်းပြောနိုင်မိသေးတယ်ထို့နောက်ကျွန်တော်တို့နှစ်ယောက်ကဘုရားသခင်အောက်မှာရှိတဲ့ပြည်တွင်းဘောက်ကိုပြင်းပြစွာချက်ကိုဖြုတ်ပြီးတဲ့နောက်ဝန်ကုန်းနဲ့တွန်းဖွင့်ပြီးတမီးနဲ့ထုတ်ကြည့်လိုက်ပါတယ်မှောက်မိုက်တော့ညံပေါင်းတမီးလင်းယောက်ကဖျားထွက်သွားပါတယ်ဟာဘသူမှလည်းမရှိပါလားအေးဟုတ်တယ်ကွာဘသူမှမတွေ့ပါလားစမ်းတော့စမ်းသားကွာနော်ချန်နယ်မှာခွေးတကောင်ကြောင်တမီးမှမရှိပါပကတိရှင်းလင်းနေပါလေခြေတန်းလည်းမကြရတော့သိကြပါလေကိုကြီးအောင်တစ်စီ၆တာပဲဖះဖះဣတိပိတော်ဘဂဝါအရဟံဘုဇောကအခုမှကောင်းနှပန်းကြည့်တော်ပုံရပါလေကောင်းတော်ကိုဘောက်ကိုတွတ်တွတ်ယူပါလေကိုကြတင်းတို့လင်မယားကတော့ဘာသာမှမကြရတော့တိမတိပါလေသာထိုစီမှာပဲတဟင်းဆိုတော့လူမမတယောက်ရဲ့ညီတန်ကိုပြည်သားကြီးကြားလေရပြန်နေအတန်ကမိမတယောက်ရဲ့အတန်ကိုကြီးလုတ်ပေါ်အောင်ဗျကြားတယ်မလားအေးကြားတယ်အတန်ကြီးနေဘာဆက်ဖြစ်မလဲစောင့်ကြည့်တာပေါ့ကျွန်တော်တော့ကြောက်တယ်ဗျဒီအင်ကြီးကိုစတဲ့ကလေးကစိတ်ထဲမှာမတုမတန်နဲ့ခံစားရတာအခုလည်းကြည့်ပါလားအခန်းထဲမှာအိပ်ပြောနေကြတော့ကိုကျော်တင်းတို့လင်မရလေနိုးလာကြပြီးတော့အခန်းထဲကနေထွက်လာကြပါလိမ့်မိပြန်နေလို့ပြောင်းတဲ့မိမြကိုထွင်ကြည့်ကြပါလိမ့်ကိုကြီးအဲ့ဒါပဲဗျာကျွန်တော်လင်မယားနှစ်ယောက်လက်ထပ်ပြီးဒီအိမ်ပြောင်းလာကလေးကတရက်မကူကောင်းမွန်မွန်မအိပ်ရပါဘူးခုနကခြေတန်းကြကလေးကနှိုးနေကြတာအဲ့ဒီတွေ့လဲကိုကြီးတို့ကိုခေါ်လိုက်ရတာပဲကိုကျော်တင်မကျွန်တော်နဲ့ငငယ်ကလေးကကစားဘောကစားဘက်ငငယ်ချင်းတူဖြစ်ပါတယ်အလေတန်းကျောင်းစီရဘောကနေအေးချမ်းချမ်းနေထိုင်သူဖြစ်တယ်မကြသေးမီကမှလက်ထပ်လိုက်တော့သူ့ရဲ့ဇနီးကျော်မမြင့်မြတ်ဝင်းကလေးအလေတန်းကြောင်းစီရမှာတူဖြစ်ပါတယ်စူဆောင်ထားသောငွေလေးနဲ့ချစ်ထုတ်ပြီးဒီအိမ်လေးကိုဝေးပြီးတော့နေထိုင်ကြသည်မှာစိတ်ရတော်မပြေသေးပါပြဿနာကစပြီးပြဿနာကတော့ညာတိုင်းရခုကဲ့သို့အချုပ်လန့်ခံနေရခြင်းပဲဖြစ်ပါတယ်အဲဒါကြောင့်မင်းကျွန်တော်တို့လည်းအပြည့်အမှန်ဖော်ထုတ်နိုင်အတွက်ရခုကဲ့သို့လက်ရောက်ညှိအခြင်းဖြစ်ပါတယ်ပထမညမှာပဲကိုရွေးကြုံနေရပါပြီဒါနဲ့ကိုကြော့တင်ခင်ဗျားတို့ဒီအိမ်ပြောင်းပြီးတော့ဖုန်းကြီးတွေမပင့်ခဲ့ဘူးလားတို့လင်မယောင်မင်္ဂလာဆောင်ရက်မှာကျွန်တော်ဘာကိစ္စတခုနဲ့ပတိန်ကိုခရီးထွက်နေရပါတယ်ပင့်တာပေါ့ဗျာအိမ်တက်တဲ့မင်္ဂလာဆွင်လှူတန်းပြီးပြည်တွေဘာတွေလဲရွက်ခဲ့တာပဲမြက်ဆိုရင်ညာတိုင်းနေတိုင်းပြည်ကြီး17လုံးရွက်ပြီးတော့မမြင်ရတဲ့လောကသားတွေကိုအသေးချာကိုအမြတ်ဝေမြေတားပို့နေကြပဲထို့ကြောင့်မပဲဝုန်းဝုန်းနဲ့ဆိုတော့ပကံမြောက်ကြောက်ဝဲတန်းကြောင့်
တို့တို့အားလုံးမိဖို့ကြောင့်ကိုပြည်ကြည်ရပါတယ်တမင်းနဲ့ထိုးကြည့်တော့ဘာတစ်ခုမှအရာမယွင်အားလုံးသူ့နေရာနဲ့သူတော်တော်ဆိုးနေပါလားကျွန်တော်လည်းတပြင်းချရင်နဲ့ပြောမိတယ်ဟုတ်တယ်ကိုကြီးကျွန်တော်ကတော့မှန်တိမိနေနိုင်သေးတယ်မြက်ကတော့မိမသားမို့လားကြောက်ရှာတာပေါ့ဒါပေါ့ဗျာမိမသားပြောနေကြုံကြီးဖိုးတော်တော်ကြောက်တုတုံနေပြီဒီလိုဖြစ်နေတာတည့်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ဘယ်ဒီဆက်ဖြစ်နေဦးမလဲမသိဘူးဟုတ်တော့လေဟုတ်ပါတယ်တို့ဖြစ်ကိုကျွန်တော်ကိုချင်းစာမိတယ်ညကသာလင်မယားနှစ်ယောက်ခမယောညာတိုင်းအချောက်လိုက်ခံရတဲ့ဒုက္ခကမသိလာပါအဲ့ဒီချိန်မှာပဲတင်းဟင်းဟင်းနဲ့လူမမာညီတန်ကထွက်ပေါ်လာပြန်ပါတယ်အတန်ထွက်ပေါ်ရကိုမန်းဆောက်လို့မရပါအထက်မှလာတယ်လို့အောက်ကလာတယ်လို့ကျွန်တော်လည်းကြည်တကြီးစမအင်းကိုထုတ်ပြီးလကောင်းပေါ်မှာဖျောင်းနေကိုထွင်းကဖျားစင်မှာမိပူဇော်လိုက်ပါလေယူဒီဆိုရှိခုပြီးအတက်ထွက်ရပေါဝိဇာပုဂ္ဂိုလ်ကြီးများကိုတိုင်းတဲပြီးတော့ဆူတောင်းနေလေးဘက်လေးတန်စီချတယ်မြေတာတို့ကိုအတန်းကျကျင်းနဲ့ရွတ်ဖတ်ပါလေနောက်ထပ်မြေတီတန်မြေတီနောက်ချက်မှာထပ်ပြီးတော့မကြုံရတော့တိုးတော့ရင်တထိတ်ထိတ်နဲ့တညတော်ကိုကုန်လွင်ကြရပါလေမနဲ့မိုးတော့တော့ကော်ဖီတော့ရင်ကုကြော်တင်းတို့လင်မယားနဲ့စကားပြောပြကြပါလေတောင်နဲ့မေးရအောင်မေခမရတို့လည်းမေးအောင်ဒီအိမ်မပြောခင်ဒီအိမ်ကြောင်းကိုမစုံစမ်းခဲ့ဘူးလားဘယ်နေပါမလဲကိုကြီးရာစုံစမ်းတာပေါ့မြက်ကလည်းအေးစေးစေးသမားဆိုတော့ပဝင်းကျင်ရောကောင်းရင်လားတန့်ရင်လားဆိုတော့ကဆော့စုံစမ်းခဲ့တယ်ဘာတန်မှမကြားရဘူးအခုလိုချောင်းလန့်နေတာမျိုးရောမရှိဘူးလားလုံးဝမရှိပါဘူးဗျာဒီအိမ်လေးကအေးကျဉ်းကျဉ်းလေးပါပဲကျွန်တော်တို့လည်းမေးအောင်ပြောင်းလာပြီးမှဒီလိုဖြစ်လာတာအချိန်ဒီမှာစင်စားရကြနေပါလေ။ငကူကလေးကတစီ6တဲဆိုရင်တော့တမျိုး။အခုတော့လင်မယားနှစ်ယောက်ပြောင်းလာပြီးမှဖြစ်တာဆိုတော့နည်းနည်းတော့ကောင်းစားရတယ်။ကျွန်တော်ကကော်ဖီကိုတငုံချင်းတောင်းနေရင်မှဒုစုံတစ်ခုကိုအမှတ်မတင်တတိထားလိုက်မိတယ်။ဟင်။ဟိုဘီယိုဘောကယုတ်လေးကဘာယုတ်လေးပါလဲ။ပြပြဆိုဆိုကျွန်တော်ကထိုင်ရမထပြီးအယုတ်လေးကိုတွားယူလိုက်တယ်။အယုတ်မောင်တတောင်ခန့်ရှိပြီးတော့ရှေ့ခေတ်နန်းရွယ်ဝေဆောင်များတဲ့တန်စာဆင်ထားတော့မင်းမင်းရုပ်ထုတ်လေးဖြစ်ပါလေအယုတ်ကစီစီပင်ပင်ရှိလာပြီးလက်ရံမြောက်စွာထုတ်စေထားပါလေဒါဘာသားနဲ့ထုတ်တာလဲကိုကျော်တင်းကကျွန်တော်ရဲ့မိကိုကိုကျော်တင်းကကောင်းခါပြရင်နဲ့မသိဘူးကိုကြီးကမင်္ဂလာဆောင်တော့ကလက်ဖွဲ့ပစ္စည်းတွေမှာပါလာတာထုတ်ခဲ့တော့ဖြစ်ပါလေဘယ်သူပို့လိုက်တာတော့မြတ်ကိုကျော်တင်းကတပြည့်တစ်ချက်ချရင်ဇနီးဖြစ်သူမမမြတ်ဝင်းကိုတစ်ချက်လမ်းကြည့်တယ်။သူတို့နေရာစလုံးရဲ့မျက်နှာနည်းနည်းပြတ်သွားတော့ကိုကျဉ်ုပ်တတိထားလိုက်မိတယ်။ဘယ်သူပို့လိုက်တယ်ဆိုတော့မရေးထားဘူးဗျာ။ဒါပေမဲ့ကုကျော်တင်းကစကားကိုစက်မပြောပဲရက်ထားလို့ကျွန်ုပ်ကမင်းမကမေးရပါလေ။ဒါပေမဲ့ဘာဖြစ်တာလဲစက်ပြောလေ။ဘာမှထိန်ချမ်းမထားနဲ့ပုံပုံလင်းလင်းပြောဗျာ။ဒါမှဖြစ်မှန်ကိုဖော်ထုတ်နိုင်မှာပေါ့။ဒီရုပ်ကအခုဖြစ်ရတဲ့တက်ဆိုင်နေလို့လားကိုကြီးရအသေးကြတော့မပြောနိုင်ဘူးဒါပေမဲ့ကျွန်တော်မှန်းတာမမှားဘူးဆိုရင်တော့အခုဖြစ်ရမှာအဓိကလက်တွေကဒီမင်းသမီးယူလေးဖြစ်ဖို့များတယ်ပြီးတော့ဒါကတက်သားမဟုတ်ဘူးဗျကမုံတစ်မျိုးဗျနမ်းကြည့်ပါလားစိတ်ချွေချွေနမ်းရလိမ့်မယ်သူစံတဲ့ပညာရတစ်မျိုးနဲ့ပေါင်းဆက်ပြီးမင်းသမီးယူကိုစီရင်ထားတာဖြစ်လိမ့်မယ်ကျွန်တော်ရှင်းပြတဲ့အခါမှာကိုကျော်တင်းတို့လင်မယားကသဘောပေါက်စွာနဲ့ရုပ်ရည်အကြောင်းအရာကိုပြောပြသွားတယ်ဒီလိုပါကိုကြီးအားကျွန်တော်ရဲ့မြတ်တို့ကတယောက်နဲ့တယောက်ချစ်ခင်ဆုံးမလို့လက်ထပ်ခဲ့တာပါတူနဲ့တူကြမှာလဲဘာမှထိန်ဝတ်ထားတာမရှိခဲ့ပါဘူးအဲပြောရရင်တော့ကျွန်တော်ရဲ့မြတ်အကြောင်းကိုတတရလူတယောက်ရောက်လာခဲ့တယ်ဗျသူကတော့တေကုံတဲ့ဥပဆွေဆိုသူပဲဥပဆွေကမြတ်ကိုလိုချင်လို့ဤပေါင်းစုံနဲ့ကြိုးစားခဲ့တယ်ကျွန်တော်တို့နှစ်ယောက်ကိုခွင့်နိုင်ဖို့အတွက်လဲအမျိုးမျိုးနဲ့ကြံစီခဲ့တာပေါ့အိမ်မဲသရီယာကြီးမာတဲ့မျက်ရည်မြင်တာကကျွန်တော်ပေါ်မှာမပြတ်ခဲ့ပါဘူးမလုံးမျိုးမျိုးကိုခါချနိုင်ခဲ့တယ်အခုလိုမင်္ဂလာဆောင်လိုက်တော့ဥပဇုကပို့ပြီးတော့ကြိတ်မနိုင်ခဲ့မရဖြစ်သွားတာပေါ့မင်္ဂလာပွဲမဖြစ်အောင်လူပိုက်တွေငှားပြီးဖြတ်ခိုင်းခဲ့ပါသေးတယ်ဒါပေမဲ့ဖူးဆောင်မန်တော့ကံပါတယ်ဆိုရမလားမင်္ဂလာပွဲကအောင်မြင်ခဲ့ပါတယ်ဒီရိုလေးကိုသူ့ပို့လိုက်တယ်ထင်ပါလေဗျာဘာရည်ရွယ်ချက်လဲတော့မသိခဲ့ဘူးဗျဘာသာမှလည်းရေးမထားတော့ဘယ်သူပုံမှလဲမသေးကြဘူးပေါ့ကျွန်တော်ကတော့လွန့်ပြဖို့ကြိုးစားပါသေးတယ်မြက်ကဒီရုပ်ကိုသဘောကျနေတာနဲ့ထားခဲ့မိတာပါဟုတ်ပါတယ်ဒီမင်းသမီးရုပ်က
အရန်တဝင်ပြီးလက်ရမြောက်တော့နဲ့မြန်လဲသိမ့်ထားမိတာပါဒီလိုမှုတဲ့အယုံမသိရင်ဘယ်လိုထားရပါမလဲအဖြေကတော့ပေါ်ပါပြီဒါပေမဲ့ဒီကြောင်ဒီရုပ်ကိုကျွန်တော်ဆရာကြီးစီယူသွားပြီးစစ်စစ်ခန့်ရမယ်ပြီးတော့မှလှုပ်တင်တာလေးလောက်ကြတာပေါ့ဗျာဒီလိုနဲ့ကျွန်တော်ကကမ္ဘောမင်းသမီးရုပ်လေးကိုယူပြီးသင်္ကန်းရွှေပညာရေးကောလိပ်နေမှာနေထိုင်တော့ကျွန်တော်ရဲ့ဆရာဖြစ်သူဟိန်းနူဆရာကြီးဆရာတန်းထိုင်ထံကိုရောက်ရှိခဲ့တယ်ဆရာကြီးကအဲဒီရုပ်ကိုတိတိကျကျစစ်ဆေးခဲ့ပါတယ်။တနအီနေ့ပါမြောက်တိကျစွာစစ်ဆေးပြီးတဲ့နောက်ဟောပါတိုင်းရှင်ပြပါတယ်။ကျွန်တော်ဒီဆရာကြီးကိုရိုသေစွာကြောပြီးကုကျော်တင်းတော်စီကိုပြန်လာခဲ့တယ်။ညစဉ်ညတိုင်းအချောက်လန့်ခန့်ရတော့ဖြစ်မောင်းနေမြနှစ်ယောက်လူကင်းရတော့မှာကိုတွေ့ရင်လည်းကျွန်ုပ်ကြည့်နုနေမိပါတယ်။ဆရာရဲ့သူဟုတ်ကဲ့စိတ်ဝင်စားပွဲထူးခြားဆန်းကျင်ကမ္မီယာဖြစ်ရမန်ဇလန်ကောင်းလေးနှစ်ပုဒ်ကိုဘာမီဟော်ရာ channel လေးကနေပူရဲပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်အဆုံးထိလိုက်ပါအပြင်နားဆင်ကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်စာတပုတ်ကိုနားထောင်ပြီးတာနဲ့မိတ်ဆွေတို့ရဲ့ထင်မြင်စကားချက်တွေကိုညင်ရင်တွေးတဲ့အနေနဲ့ဗီဒီယိုတိုက်တစ်ချက်နဲ့ပြီးတော့ comment ပေါ်ဝင်ရဆွေးနွေးညှင်းခုံသွားလို့ရပါတယ်အာမနာပါနဲ့မိတ်ဆွေတို့ရဲ့ comment တစ်ကြောင်းချင်းစီတိုင်းကိုကျွန်တော်တင်ဆက်သူကအလေးထားပေးစာပြန်ပေးနေပါပြီစာဖတ်တာကိုဝါသနာပါပေးမယ်စာဖတ်ဖို့အတွက်အချိန်မပေးနိုင်အလုံးမားတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘာမီဟော်ရာ channel လေးကနေထူးခြားဆန်းကျင်လူ့ဘဝဆန်းကျင်တဲ့ရရင်ဘူပါရာလောကကံမီယရေမတန်မှုခင်ဖြစ်ရဲ့မန်ဇလန်ကောင်းမြတ်စွာကိုနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေပါပြီခင်ဗျာ